Okay, the new original and browsing low phone lead long young baby. So the phone review low pim phone long pita de javare, Palulas original page male lu a me a miazon phone de male pare, now be general good and the phone say wins are and browsing and lotion review the lotion. I will not diamond review in a submit to machine for no malo people. So a good the camera finally general put along my general partner appear like to like the ACD mobile and computer and a bureau unit lamp like Oppo F21 Pro style the savvy being. The phone no more will be a by phone less or genodima a clip in Jamaica. So a good Bama powder on the if only the phone less or 8 him at 18 out of Kushiba day. So the 8 do not tap your paw by me. Okay. So the phone less or the dominant sequence allow me timbade. Capture my Tala no team of no time. I had a can be a Gigi Apogama. So the phone less or the map Pola Barome. Pola Barome. This how the Janana took later. Xiaomi Mi to a spa, hope I. So the phone at no Balu sing with Alice or Diga Chega. Combat Pido sing with I look Yoluya, Balulas or no Kuna by my combat pit phone or like Shani, I let Javi, at the Gale combat pit phone like Ganjani, Totole, combat pit phones, Loma, a NCG phone piano, Ubamabia, the Sony one, Xperia 5 Mark 3 Mucom, you know, your iPhone SE. I can't tell a Syria Miarabia. So I love him to have a combat pick and we have a phone alone shamas, you know, the Me to a car. I think that's not playing, no? So the young league are do my by a black bar. So, to know, I'm pausing over me. A good fashion got a gift to 56 fashion bar. So, to know, the review in a support beta her, to know a partner at the ACD mobile and computer paper. So, the me to HTO, where you generate a page in it. I'm almost teacher teaching us, and I caption my tech to a beta ACD mobile and computer page. My toy memes on the Yava, so I will let you know the Bijamare. So, to know about the salad. The phone idea other Jaga Palace or a yam tira, no? So, Tida so I look to Domina the limit for Harabono. Take a also a gongly Pimala. Take a lay, 7 hours on a gongly Pimala. Okay. So, I review my team of not near the phone of my pali, Pame, impression to coon in a display of blue, my lay pale, or not the garage, no, I but the Omono. So, Bulia, Mapokima, the dolly, the Mamina, I mean, Papa the deliver, no? So, to a dagagua, Loma, Papa the Dibago, I know, Diga to a key features, a miaji, time at what the cool to get sound by Haman Cardo, honestly. Haman Caron, me 11 Marontonji, I don't want to take my child. I met me to a smart blue lamb to one. I saw GBO, Pujai, one. Remy no 11 series car. At all, Papa me. Okay. So, the my Papa Jane Xiaomi so they have a Papa, eh? Oh, really? Chajamo Papa, hold at the gala. Who the again? Me to a my pocket at Rojalam, the don't take only, you know. Chajamo Paro, no? Okay. Me to a series got woman in the Okuma from don't lower a phone, yeah. Ticoma Chaja Pama Mutiro. Chenia, I love it. Tava Macavali Palabame. So, about the experience got a Miai Bama Doja Shimamo, Cavalier, Poma, the digit, silicon Cavalier. So, phone you Sapopame. Tilomio, not a plastic, can be your kind hand feeling at the gale compared to take on Libya. I don't know, Yansen was out, no? Oh, Blue Jomley. Say thing with me having a compared to the phone shiny to it, the option to cook the Chabot Pico Pilame any tie. So, okay, cup display. Tavime, Nenele 2 Luro Kanzai, Yadida.
နောက်ဘက်ကကင်မရာဘန်လေးလည်းနည်းနည်းထွက်တယ်ထားပါတော့ဒါ50 megapixel main sensor ပါညာပေါ့နော်နောက် curve display ပါမယ်အပေါ်ဘက်မှာ carbon cardon လေးဒီမှာပါလာမယ်အောက်ဘက်မှာ speaker box လေးပါလာမယ်ဒါပေမဲ့ဒီမှာ impression တစ်ခုအနေနဲ့ကျွန်တော် design ဘိုင်းကိုသူ attention to details သွားတာလေးတစ်ခုသဘောကျရပါတော့ဒီ speaker port လေးတွေကို speaker port မှန်းသိတာအောင်လုံးဝဒီဘယ်လိုပြောမလဲ oval shape ပေါ့နော်ဘဲဥပုံစံလေးလုပ်ထားတဲ့ဟာလေးပြီးတော့ဒီအနောက်ဘက်ကလက်ရမထင်တဲ့ texture ကိုသုံးပေးထားတယ်မိုက်တယ်ဒါပေမဲ့ထူရဆိုတဲ့ခံစားချက်ကကျွန်တော်အထင်ပြောမယ်ဆိုတာcurve display ဖြစ်နေရဲ့ဒီအနောက်ဘက်ကအရှေ့ဘက်ကို curve လုပ်ပေးထားကြောင်းဖြစ်လိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်တို့ဒီကောင်းကို setup စလုပ်ပါမယ် okay display ကဘာမှအများကြီးအောင်ပြောကြမလို့အထဲထိဝင်ကြည့်စရာမလိုဘူးပေါ့နော်ကျွန်တော်ဒီ login screen မှာတဲ့ဟိုကသူ့ display ကတော်တော်ကြီးကိုမိုက်တဲ့ display မသိတာပြီပေါ့နော်ဒါပေမဲ့အခုချိန်ထိကျွန်တော် haptic ကိုကောင်းကောင်းကြီးမခံစားရသေးဘူးမပေးသေးဘူးပေါ့နော်သူ haptic တခုခုမနှိမ့်ရသေးကြောင်းလည်းဖြစ်ပါလိမ့်မယ်Okay စပြီ got it နှိပ်လိုက်တဲ့အချိန်မှာရပါပြီဒီမှာ pattern ပေးလိုက်တဲ့အချိန်မှာရပါတယ် haptic ကအရန်ရောမကြမ်းဘူး smooth တော်တော်လေးရောဖြစ်တယ်fingerprint လေးကအောက်လေးနည်းနည်းလေးရောရှောက်တယ်ဒါပေမဲ့ no ဖုန်းကသေးရအတွက်အရင်ဒါကျွန်တော်တို့ပြဿနာတက်စေမဲ့အနေထားလည်းမဟုတ်ဘူးဘာမှအာရုံနောက်စရာအကြောင်းလည်းမရှိဘူးဒီအသေးတုံးလေးကပြောမှသာပြောတာဒီ curve တွေဘာတွေကအရင်တော့ Mi 11နဲ့ဆိုင်တော်တော်ကြီးကိုတည်တည်တက်တက်ကလေးဖြစ်လာတယ်ချစ်ဖို့လည်းကောင်းတယ်အသေးတုံးလေးOkay fingerprint ပြီးသွားပါပြီ Xiaomi ဘာညာမလုပ်ပါဘူး Okay setup ပြီးသွားပါပြီ setup ကလုံးဝဒီမြန်တယ်ပေါ့နော် Okay ဒီမှာဒီ gesture တွေသုံးခိုင်းပါမယ်ဘာညာပေးပညာဆိုတော့အရင်ဆုံး design ဘိုင်းကိုကျွန်တော်သွားလိုက်အောင်ဖုန်းထဲကဘူးကိုဖွင့်ခြင်းဒီကောင်းရဲ့ကန်လိုက်ရတဲ့ကျွန်တော်ရဲ့ခံစားချက်ကိုပြောပါဆိုရင်တော့surprise ဖြစ်သွားတာခုန adapter မပါတော့ဘူးเนาะတော်တော်ကြီးကိုကျွန်တော်ဝေးကွာသွားပါတယ်မှန်ပါတယ်ကျွန်တော်ဝန်ခံပါတယ်ဆိုတော့ဒီဟာလည်းကျွန်တော်အဓိက surprise ဖြစ်သွားစေအရာလို့တော့ကျွန်တော်အနေနဲ့မြင်တယ်နောက်ပြီးတော့ကန်လိုက်ရတဲ့ဟာလေးကလက်ထဲမှာဒီလိုမျိုးလေးပြဖုန်းကလက်ထဲမှာမြုပ်နေတယ်ဒီ site အရွယ်ဖုန်းလေးတွေကအရန်ချဖို့ကောင်းတယ်အရန်သဘောကျဖို့ကောင်းတယ်တိုးတော်လည်းဒီ site အရွယ်ဖုန်းတွေမှာအဓိကပြဿနာ battery ပေါ့နော်ဒီကောက်မှာ battery က4500 mAh ပါတယ်အားသွင်းဖို့တော့67 watt ထိ support လုပ်ပေးထားတယ်လို့သိရတယ်ပေါ့နော်ဆိုတော့67 watt ဆိုတော့ကျွန်တော်တို့ဒီသူတင်ညာထားတဲ့အတိုင်းဆိုမိနစ်40နဲ့သူကတော့အားပြည့်မယ်ပြောရပေါ့နော်ဒါပေမဲ့ဒီ4500 mAh ကိုကျွန်တော်ဘယ်လောက်ထိသုံးလို့ရမလဲနောက်ပြီးတော့ဘယ်လောက်ထိသူအားခံမလဲဘယ်လောက်နဲ့အပြည့်ပြည့်မယ်ဆိုတော့ကျွန်တော် review ကြမှာပဲဆက်ပြောမယ်ဆိုတော့လောလောဆယ်ကျွန်တော်ဒီ display လေးကိုကျွန်တော်တစ်ချက်ကြည့်လိုက်ရအောင်သူ display ကိုကျွန်တော် tag မှုထားမယ်နောက်ပြီးဒီမှာ anti flicker ကို on မယ်ဘာလို့လဲဆိုတော့အပေါ်ကဒီ camera နဲ့ကြည့်နေတဲ့သူတွေဖုန်းမှာ flat ပြင်းနေမြင်နေရလိမ့်မယ်ပေါ့နော် refresh မှာကသူက 60Hz နောက်ပြီးတော့ဒီမှာ 120Hz နှစ်မျိုးပေးရွေးထားပါတယ်ဆိုတော့သူရဲ့ display ကအသေးဒီ specification ပိုင်းပြောရမယ်ဆိုရင်ကျွန်တော်တို့ full HD ပဲ full HD မှာ AMOLED ပေါ့နော် AMOLED ပန်နဲ့အဲ့ဒါကိုမှ 120Hz နဲ့နောက်ပြီးတော့ HDR10 Plus ကိုလည်း support လုပ်ပေးထားတယ် brightness က maximum peak brightness က1100 nits ပေါ့နော် okay ဒါပေမဲ့ Xiaomi ဆိုတာဒါတိတ်ဘာမှအများကြီးပြောစရာမရှိဘူး haptic ကိုကျွန်တော်တိတ်မခံစားဘူးဆိုတာကနည်းနည်းသေးရလဲဆိုင်မလားမသိဘူးပေါ့နော်ဘာလို့လဲဆိုတော့ပြီးခဲ့ရပိုင်းတော့ကျွန်တော် unboxing လုပ်ခဲ့တဲ့ဒီ Redmi K50 Pro ရောနောက်ပြီးတော့ဒီ Blackshot 4 Pro ရောမှာကျွန်တော် haptic ကိုတီးတီးတတာလေးရရပေါ့နော်ဒီကောင် haptic ကကျွန်တော်တိတ်မရတယ်လို့မျိုးပဲကျွန်တော်ဒီကောင် haptic ကိုအများကြီးမျှော်လင့်ထားရဘာလို့လဲဆိုတော့ Xiaomi မို့လို့ပေါ့နော် Xiaomi ကခုနောက်ပိုင်း haptic တွေတော်တော်မိုက်တာတော့ okay အဲ့တော့ကျွန်တော်ဒီ fingerprint ကိုဆက်ဆန်းကြည့်မယ်ဘာမှညံပါတယ် okay အဲ့တော့ design ဘက်ကိုကျွန်တော်ပြန်သွားမယ်ဆိုရင်ဒီဘက်ကအနောက်ဘက်ကလက်ရမထင်းတဲ့ပုံလေးပဲနောက်ပြီးတော့ဒီ camera သူ့သွားထားတဲ့ layout တွေကတော်တော်လှတယ်ဆိုတော့အရင်တော့ Xiaomi ရဲ့ camera layout တွေကဟိုဟာလေးနဲ့ဆင်တယ်လို့ဒီဟာလေးနဲ့ဆင်တယ်လို့ပုံစံကနေအခုသူဒီသွားလိုက်တဲ့ပုံစံတွေကဒီ camera အတုံးလေးပေါ့နော်ဒီ layout အတုံးလေးကိုအပေါ်တင်ထားလိုက်တယ်ဒီ camera module မှာသူ့ရဲ့အဓိက50 megapixel main sensor ကိုအပေါ်မှာ lens အကြီးတစ်ခုနဲ့ထားထားတယ်အောက်ဘက်မှာ13 megapixel ultra wide နဲ့5 megapixel telephoto အဲ့ဒါကိုမှသူဟိုနည်းနဲ့သုံးလို့ရတယ် macro လည်းသုံးလို့ရတယ်ပြောထားပါတော့ camera ဘက်ကတော့တိတ်ဘာမှများများဆဆကြီးပြောစရာရှိအောင်မထင်ဘူးဘာလို့လဲဆိုတော့အခုလောလောဆယ် science ဆရာလည်းများများဆဆမရှိသေးဘူးပေါ့နော်နောက် performance ပိုင်းမှာဒီကောင်ကSnapdragon 870ကိုသုံးထားတယ် 870ကကျွန်တော် Mi Pad 5မှာကျွန်တော်စမ်းပြီးပြီဗျတော်တော်လေးလည်းကောင်းပါတယ်နောက်ပြီးတော့heat လည်းတော်တော်လေးလည်းနိုင်တဲ့ chip တစ်ခုပေါ့နော်ဒါပေမဲ့တကယ်ဒီကောင်ရဲ့ performance ကိုကျွန်တော် review ကြရင် benchmark တွေရော gaming test တွေရောအကုန်လုံးစမ်းပြီးလုပ်ပြီးသွားမယ်
ဆိုတော့ကျွန်တော်တို့ဒီ camera ဘိုင်းလေးနည်းနည်းစမ်းကြည့်မယ်ပြီးရင် speaker လေးနည်းနည်းစမ်းကြည့်မယ်ဆိုတော့ tele macro ဟိုနေ့ကကျွန်တော်ဒီအပေါ်မှာပါတယ်ဆိုတော့အကိုတယောက်ပြောတော့နောက်နေ့မှစမ်းကြည့်ရတွေ့ပါတော့ dynamic shot တဲ့ feature စီကတော့တော်တော်လေးစုံပါတယ်အခုဒီမှာကျတော့သူက camera macro ကဒီဟိုနေ့တဲ့ကိုရောက်သွားပြီထင်တာပဲ short video vlog panorama slow motion sticker avatar movie effect AI watermark ဆိုတော့ဒီမှာ video pro okay ဟောအော်ဒီမှာ macro ဟော macro tele သုံးလိုက်တော့အဲ့ဒါတကယ်ပြောရမှာဆို camera setup မှာတော်တော်အဆင်ပြေသွားစေရဗျဘာလို့လဲဆိုတော့ crop ပြန်လုံးမှာပဲလေကျွန်တော်က crop ပြန်လုံးမှအတူတူသူ tele သုံးလိုက်တဲ့ camera ဒီ setup ကိုကျွန်တော်သဘောကျတယ် ultra wide ကတော့ဒီမှာ camera တော်တော်ကောင်းပါတယ် macro ကတော်တော်အဆင်ပြေပါတယ်မိုက်ပါတယ်ဆိုတော့ရိုးရိုး photo လေးရိုက်ကြည့်ပါမယ် macro mobile နဲ့ macro mobile နဲ့ရိုက်လိုက်တဲ့အခါမှာသူပုံမှန်ဟိုနှင်းဖြစ်တဲ့အခါမှာသူဟိုနှင်းကိုသုံးပါတယ်ရိုးရိုးဒီ50 map ပေါ့နော်50 map ကိုသူဟိုနှင်း50 map ကိုကျွန်တော်ဟိုကမသုံးပဲထားရတဲ့အတွက်ဒီတိုင်းရိုက်တဲ့အခါမှာသူပုံမှန်သူ့ရဲ့ဒီနှင်းပေါ့နော် 30.5 ကိုလားမသိဘူး 30.5 ကိုသုံးတယ်ဆိုတော့ဒီမှာမြင်တဲ့အတိုင်းပါပဲဆိုတော့ဒါလည်းလည်းဒီလောက်ထိအကြီးဆွဲလို့လည်းရပါတယ် Okay ကင်မရာပိုင်းကတော့တော်တော်ကြီးကိုကောင်းမဲ့ပုံစံမှာရှိရယ်ဒါဟာ lighting လောလောဆယ်ရနေတဲ့အတွက်ကြောင့်လားဘာလားတော့မသိသေးဘူးအဲ့တော့ကျွန်တော်တို့ဒီ speaker ဘိုင်းကိုကျွန်တော်တစ်ချက်စမ်းကြည့်မယ်ပေါ့နော်ခုနကကျွန်တော်ပြောသလိုမျိုးပဲပေါ့နော် speaker ဘိုင်းမှာကျွန်တော်ရိုးရိုးသားသားအမှန်တိုင်းပြောပါကျွန်တော်ဒီ Redmi Note 11 Pro ရဲ့ JBL ကိုပို့ကြိုက်သေးတယ်ပေါ့နော် Mi 11တော့တဲ့ဒါပေမဲ့ဒီကောင်းရဲ့အတန်ထွက်ကဘယ်လိုနေလဲမသိဘူး upgrade version ဖြစ်လာတဲ့အတွက်အပြောင်းလဲလေးရောရှိကောင်းရှိမှာပေါ့နော်ဆိုတော့ sound and touch ဒီမှာ window Mi remix ဒီကောင်သုံးပေးတာ24 bit audio ပေါ့နော်24 bit audio ကိုသုံးပေးထားတယ်ဒါပေမဲ့အခုကျွန်တော်နားထောင်ကြည့်ရတဲ့ experience အရာ loudness ဘိုင်းကအရင်ကျွန်တော်ထင်သလောက်အရင်ကျယ်နေရမျိုးတော့မဟုတ်ဘူးပေါ့နော်ဒါဟိုဘာကြောင့်မှန်းတော့မသိဘူးဘာလို့လဲဆိုတော့ Redmi Note 11 Pro ရဲ့ audio quality ကိုကျွန်တော်နည်းနည်းလေးပို့ပြီးတော့ဟိုအားသာစိတ်က iPad ကိုနည်းနည်းပိုရောက်နေတော့မယ်နောက်ပြီးသူ့ရဲ့ speaker အတန်ထွက်ကနည်းနည်း flat ဖြစ်တယ်ဗျာ flat ဖြစ်တယ်ဆိုတော့ကျွန်တော် bass အတန်နည်းနည်းလေးလုံးဝတယ်ဗျာကျွန်တော် mid tone နဲ့ဒါဟိုဘယ်လိုပြောမလဲ low frequency နဲ့ mid frequency ခြားထဲမှာသူအတန်နည်းနည်းလေးပျောက်သွားတယ်ဒါပေမဲ့ဒီဟာတွေကကျွန်တော်အသေးစိတ် details အများကြီးတွားကြည့်ဖို့လိုပါသေးတယ်ဆိုတော့ဘာပဲပြောဒီ Mi 12X လေးကအခုချိန်မှာဈေးလည်းအများကြီးမကြည့်တော့ဘူး8,600လား8,500လား8,600လားမသိဘူးအဝင်းကျင်ပဲရှိတော့ထင်တယ်ဒါ256GB version ဆိုရင်တော့ဘယ်လောက်လဲမသိဘူး 128GB version ဆိုရင်လည်းဘယ်လောက်လဲမသိဘူးပေါ့နော်ဒါကတော့ကျွန်တော်ဒီ ACD mobile page မှာပဲတွားမိလိုက်ပါကျွန်တော်ဈေးနှုန်းအတိအကျမသိရတဲ့အတွက်ဒီ page မှာဝယ်ယူမေးမြန်းစုံစမ်းလို့ရပါတယ်ဆိုတာလေးကိုလည်းကျွန်တော်ဒီနေ့ကနေပြီးတော့ထပ်ပြီးတော့ request လုပ်ပါတယ်ဆိုတော့သိချပါတယ် Mi 12X ကတော့လောလောဆယ်မှာ impression တစ်ခုအနေနဲ့ဝယ်ဖို့အထီတိုက်တွန်းလို့တန်းရသွားတဲ့ဖုန်းတစ်လုံးမဟုတ်သေးဘူးကျွန်တော်ဘာကြောင့်အဲ့လိုဝယ်ဖို့အထိတန်းပြီးတော့မတိုက်တွန်းချင်တာလဲဆိုတော့စိတ်ပူတဲ့အချက်ကတစ်ချက်ပဲရှိတယ်ကျွန်တော်ဒီဖုန်းမှာကျန်တဲ့အပိုင်းတွေဘာမှစိတ်မပူ battery bank ကိုပဲနည်းနည်းစိတ်ပူရပါတော့ဆိုတော့4500 mAh ဆိုတာကျွန်တော်တို့ပုံမှန်အဖြစ်တော့လုံလောက်တဲ့ပမာဏရှိရယ်ဒါပေမဲ့ဒီ Mi 12H နဲ့လုံလောက်လားမလုံလောက်ဘူးလားမပြောတတ်ဘူးเนาะဘာလို့လဲဆိုတော့ 120Hz တွေရောသူကျန်တဲ့အပိုင်းတွေမှာလည်းသူတော်တော်ကြီးကိုကောင်းကောင်းကြီးသုံးထားရပါတော့ဆိုတော့ကန်ရတဲ့ hand feeling အစားပြတကယ်ဟို flagship phone မှတော့တိတာတယ်အဲ့ဒါတကယ်ဒီ Redmi နဲ့ Mi နဲ့အဓိကကွာခြားသွားတဲ့အချက်ပဲလို့ပဲထင်တယ်ဆိုတော့ဘာပြောကျွန်တော်ဗီဒီယိုလေးကိုကျွန်တော်ဒီနေရာမှာပဲရပ်ပါမယ်ကျွန်တော် review လေးလည်းလုပ်ပေးပါမယ်review ကြရင်တော့ဒီဖုန်းရဲ့အသေးစိတ်အကြောင်းအရာတွေအကုန်လုံးကိုကျွန်တော်ပြောပြသွားဖို့ရှိပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုတွေကိုကျွန်တော် YouTube မှာလည်းစောပြီးကြိုပြီးတင်နေရှိပါတယ်ကြိုပြီးစောပြီးကြည့်နေတယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification on ထားပေးဖို့လည်းဒီနေရာနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ